ဆော်ထူဝါတို့ဇနီးမောင်နှံကထိုင်းနိုင်ငံဖိပူလီမြို့ရှိမီဂျိုထုတ်သည့်ဆက်ယုံတွင်အလုံးလောက်ကိုင်းနေကြသူများဖြစ်ပါတယ်သူတို့ရဲ့ဇာတိကအေယာဝတီတိုင်းပတိမြို့ကဖြစ်ပြီးထိုင်းနိုင်ငံတွင်လာရောက်အလုံးလောက်ကိုင်းနေသည်မှာ၃နှစ်ခန့်ရှိပြီဖြစ်သည်အလုတ်ကိုအလွန်ကြိုးစားပြီးဖွဲ့စားကိုယ်စားထမ်းမတဆင့်မြန်မာပြည်ရှိမိသားစုများထံသို့လှစေမမှန်ငွေလွှဲပို့ခဲ့သည်ငွေမပို့၍လည်းမဖြစ်ရာတင်ကြံခဲ့သောစောထူအိမိခင်ကြီးမှာအသက်အရွယ်ကြီးရင်မီဖြစ်၍ကျန်းမာရေးမှာတိတ်မကောင်းလာပေမိခင်ကြီးကိုစောင့်ရှောက်ရန်အတွက်ညီမဖြစ်သူနော်ဖောရှိနေရသည်ယခုကဲ့သို့တန်တပါတီလာရောက်လှုပ်လှုပ်ကန်နိုင်ခြင်းပဲဖြစ်ပါသည်နော်ဖောကိုအလုံးမလုံးစီပဲမိခင်ကြီးကိုသာစောင့်ရှောက်ရန်မှာကြပြီး၎င်းတို့ဇနီးမောင်နှံကလားစင်မမန်ငွေပို့ပေးခဲ့ပါတယ်ယခင်ကအဆင်ပြေခဲ့တော့လဲကိုဖိယောဂါကဆူကြီးကြောင့်စောထူအားတို့ဇနီးမောင်နှံအခက်တွေ့နေကြပြီသူတို့လောက်ကန်နေတော့ဆက်ယုံအတွင်းယောဂါပိုးတွေ့ရှိမှုကြောင့်ဆက်ယုံကယာယီလေးလာပိတ်လိုက်သည်လောက်ယုံကပေးထားသောအဆောင်တွင်အခမဲ့နေခွင့်ရရသည်တော်သည်သည်လက်ထဲတွင်ကြံရှိနေသောငွေကြံလေးဖြင့်စားတော့၍ရသေးသော်လည်းမြမပြည်သို့ငွေလဲရန်မူအစဉ်မပြေနိုင်တော့ပေအလောပိတ်ပြီးတလခွဲခန့်အကြာတွင်ဇနီးပြည်သူနော်ကျယ်စင်ကရုတ်တရက်အပန်းအောင်လာသည်ဖြင့်စီယုံတင်ရာဦးတက်ရောင်ယောဂဖြစ်ပြီးအရေးပေါ်ခွဲဆဲလိုက်ရပါသည်လက်ထဲတွင်ငွေပိုလည်းမရှိဆက်ယုံရှိမိတ်ဆွေများထံကအကူအညီတောင်းကြည့်တော်လဲကိုဖေးကဆူကာလာတွင်အားလုံးကကို့အပူနဲ့ကိုမို့အကြောင်းကမထူဆော်ထူကမှများစွာဝန်းနေနေသည်စိတ်ထဲတွင်အဖဖျားဤကျေးဇူးတော်ကိုသာအထက်ထက်ရှင်းမွနေမိသည်စိတ်ညစ်နေုံနဲ့လည်းမပြီးဆေးယုံတွင်ကြံရက်ခဲ့သောဇနီးဖြစ်သူထံသွားရပေုံမည်အဆောင်ပေါ်ကဆင်းလာပြီးလိုင်းကားစီရန်ကားဂိတ်သို့လမ်းလျှောက်လာစဉ်ထီရောက်နေသောအဖွားအိုတယောက်ကိုတွေ့မိရာယနေ့ထီထွက်မိကြောင်းကိုတတိယ၍ထီထိုးရှင်စိတ်များဖြစ်ပေါ်လာသည်မိမိပစာရေးကိုဖွင့်ကြည့်ရာတွင်တရာဘတ်တန်တရွက်နဲ့20ဘတ်တန်တရွက်20တန်ကိုကားကားဖြစ်ရှင်ထားပြီးတရာတန်ကိုဆွဲထုတ်လိုက်ကထီတစ်ဆောင်ကိုဝယ်ယူလိုက်သည်စိတ်ထဲတွင်ဖဖျားအတိုင်တည်၍မိမိတို့မိသားစုကိုကယ်တင်ပေးရန်နှင့်ထီပေါက်ခဲ့ပါကအလူတန်းများပြုလုပ်မိဖြစ်ကြောင်းတောင်းပန်လိုက်သည်ကန်တရားကထူးဆန်းလာသည်ထိုနေ့ထီထွက်သောအခါဆော်ထူးဘဝယ်ယူခဲ့သောထီလက်မှတ်ကထိုင်းဘတ်တင်းလျှောက်ဆဲစုကြီးကိုပေါက်ခဲ့သည်ဝမ်းသာလွန်၍ဇနီးတဲ့ကိုဖက်ကနှစ်ယောက်သာမျက်ရည်များပင်ကြားခဲ့သည်ထီပေါသည့်စုငွေကိုထုတ်ယူပြီးဇနီးဖြစ်သူပြန်လည်ကျမ်းမာလာသောအခါစောထူအားတို့ဇနီးမောင်နှံကမြန်မာပြည်သို့ပြန်ခဲ့ကြပါသည်ထီပေါခဲ့သည့်ငွေများမှာတဝက်ကိုကိုဗစ်ကာကွယ်ရေးစင်တာများသို့လူဒန်းသွားမည်ဟုလည်းဆုံးဖြတ်ခဲ့ကြပါသည်လိုအပ်ချိန်မှာအမှန်တကယ်ကယ်တင်ရှင်းပြုခဲ့သောအဖဖရာသခင်၏ကျေးဇူးတော်ကိုအမြဲမပြတ်အောင်မေ့ရှင်းမွန်းနေမိမှာတေချာလာပါသည်